င်္ဂလာပါတောက်သမီးတို့ရေတောက်သမီးတို့ကြားခိုင်ကြမှာတဲ့ကိုခန္ဓာကြီးဖြစ်ဖို့အတွက်အားကစားနည်းတွေကာယထုတ်ရှားမှုတွေကိုပြုလုပ်ရမယ်အဲ့လိုပြုလုပ်ဖို့အတွက်အရေးကြီးတဲ့အကြောင်းအရာတွေအချက်အလက်တွေကိုဆရာမကတစ်ချက်ချင်းစီးရှင်းပြပြသွားမယ်နော်တောက်သမီးတို့ကသေချာနားထောင်ကြမယ်ကြားခိုင်ကြမှာလူခန္ဓာအခုသင်ခန်းစာမှာကြားခိုင်ကြမှာတဲ့ကိုခန္ဓာကြီးဖြစ်ဖို့အတွက်အရေးကြီးရဲ့ငါကဆယ်ပိုင်းနေအကြောင်းနဲ့အားရလှူရှာခြင်းရဲ့အကျိုးကျေးဇူးတွေကိုတရုတ်သမီးတို့ကသိယူကြရမယ်။ကိုခန္ဓာအတွင်းမှာရှိတဲ့အရေးကြီးတဲ့အင်္ဂါဆယ်ပိုင်းတွေကအသက်ရှင်အင်္ဂါအဖွဲ့အစာချင်းအင်္ဂါအဖွဲ့အစည်းမှာပါဝင်တဲ့အကြောင်းအရာလေးတွေကိုတစ်ချက်ချင်းစီရှင်းလင်းပြပြသွားမယ်။အစာလမ်းကြောင်းအဖွဲ့မှာဗဇက်ကနေစအိုဝါအထိစံတန်းလျက်ရှိတဲ့အစာလမ်းကြောင်းပြုံနဲ့အကူအင်္ဂါတွေပါဝင်တယ်။အစာလမ်းကြောင်းပြုံကပြီး30ခန့်ရှိလျက်ပြီးတော့ဗဇက်၊လေကြောင်း၊အစာပြုံ၊အစာအိမ်၊ဦးသိန်းနှင့်ဦးမကြီးစတဲ့အင်္ဂါစိတ်ပိုင်းတွေနဲ့ပေါင်းဆက်ဖွဲ့စည်းထားတယ်။အစာချိပေးခြင်း၊ဆုပ်ယူခြင်း၊အကျဉ်းချံတွေကိုကိုယ်ခန္ဓာပြပသို့ထုတ်ပြခြင်းစတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ပေးတယ်။ကိုယ်ခန္ဓာကိုစွမ်းရင်ပြည့်ရတဲ့ကြီးထွားဖို့အတွက်လိုအပ်တဲ့အာဟာရဓာတ်တွေကိုဆုပ်ယူရပါတယ်။ကိုယ်ခန္ဓာအတွင်းကိုရောက်လာတဲ့အစာအစာတွေကိုအင်္ဂါစိတ်ပိုင်းနေရာချိဖြတ်ခြင်းနဲ့ဓာတုနေရာချိဖြတ်ခြင်းဟူ၍အစာချိခြင်းနှစ်မျိုးရှိပါတယ်။ဆရာကတော့နှလုံးနဲ့သွေးလည်ပတ်မှုပစီကြောင့်ကိုရှင်းပြပေးသွားမှာပါ။သွေးလည်ပစီမှာပါဝင်တဲ့ဟာတွေဟာနှလုံးသွေးလွတ်ကြောတွေ၊သွေးပြန်ကြောတွေ၊စံချီမီသွေးကြောတွေပါတယ်လို့မှတ်ထားရပါမယ်။ဒီထဲမှာမှအဓိကဖြစ်တဲ့နှလုံးကိုတော့ကြွက်သားတွေနဲ့တိစောက်ထားပြီးအောက်ဘက်ကိုစိုက်နေတဲ့ကရော့ပုံသဏ္ဍာန်ရှိပါတယ်။နှလူတစ်ယောက်ရဲ့နှလုံးဟာတစ်မိနစ်ကို82ကြိမ်ခုန်ပါတယ်။လူနှလုံးဟာကိုယ့်ရဲ့လက်သီးစုပ်အရွယ်ရှိပြီးတော့ရင်ပတ်ရဲ့ဘဲဘက်မှာရှိပါတယ်။ပြမယ့်အဖေရောက်ကြလေးတယောက်ရဲ့နှလုံးဟာဆယ်အောင်စားနီးပါးလေးပြီးမိန်ကလေးတွေရဲ့နှလုံးဟာရှစ်အောင်စားလောက်ပဲရှိကြပါတယ်။ဥပမာပြရမယ်ဆိုရင်ခက်ကြီးကြီးလိမ့်မော်သည့်နှလုံးရဲ့လေးချိန်နဲ့တူပါတယ်။မိန်ကလေးတွေကရောက်ကြလေးတဲ့နှလုံးခုပိုပြီးမြန်ကြပါတယ်။ကလေးတို့နောက်ထပ်မှတ်ထားရမှာနှလုံးကမွေးကလေးကမတည်မချေလှုပ်လှုပ်နေရတဲ့အစိပ်ပိုင်းတစ်ခုပဲဖြစ်ပါတယ်။နှလုံးကညှစ်ထုတ်လိုက်တဲ့သွေးတွေကိုခန္ဓာကိုယ်ရဲ့ကိုတည်ဆောင်ပေးတဲ့သွေးကြောကိုသွေးလွတ်ကြောလို့ခေါ်ပါတယ်။သွေးလွတ်ကြောကနီရောင်ရှိပါတယ်သွေးလွတ်ကြောနဲ့သွေးပြန့်ကြောကိုပေါင်းကူးပေးတဲ့ဟာလေးတွေကတော့စံချီမင်သွေးကြောတွေလို့ခေါ်ပါတယ်ကလေးတို့စံချီမင်သွေးကြောတွေရဲ့နေရန်အလွန်ပါတာကြောင့်သွေးကြောတွေရဲ့အတွင်းမှာရှိတဲ့အောက်ဆီဂျင်နဲ့အာဟာရဓာတ်တွေကိုလေကူစာဆိတ်တက်ပြီးကလစီတဲ့ကိုပို့ပေးနိုင်ပါတယ်ပြီးတော့ကလစီတင်းရနေမလိုအပ်တဲ့အညစ်အကြေးနဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုလည်းလေကူစာဖျက်ဆီးပြီးတော့သွေးပြန့်ကြောဘက်ကိုပြန်လည်ပို့ပေးနိုင်ပါတယ်စံချီမင်သွေးကြောများစုပေါင်းပြီးသွေးပြန့်ကြောငယ်မှာဆင်ပူကြီးတဲ့သွေးကြောများဖြစ်လာကြပါတယ်။နောက်ဆုံးမှာအဓိကသွေးပြန့်ကြောကြီးနှစ်ခုဖြစ်သွားပြီးတော့ညာဘက်သွေးလက်ခံပါတယ်တို့ပို့ပေးကြပါတယ်။ပြီးတော့သွေးပြန့်ကြောတွေကအပြာအောင်ရောက်ရှိပါတယ်။အဲအချောင်းကလေးတို့လက်တူခြေထောက်တွေမှာရှိတဲ့သွေးကြောလေးတွေကအပြာအောင်ဖြစ်နေရတာ။သွေးပြန့်ကြောများရဲ့အတွင်းမျက်နှာပြင်မှာခေါက်တုပြီးတော့လာကျန်းပုံစံအဆုရှင်များဖြစ်ပေါ်လာကြပါတယ်။
ဆိုရှင်လေးတွေကသွေးပြန့်ကြောထဲမှာရှိတဲ့သွေးတွေကိုနှလုံးကိုစီးဝင်နေအောင်ကူညီပေးပါတယ်။ခလေးရဲ့ရေမှတ်ဗေဘက်ချံကိုခေးချင်လို့ဆိုရင်ခုံနေတဲ့နှလုံးခုတန်းကနှလုံးဆိုရှင်လေးခုဟာတန်နေပဲဖြစ်ပါတယ်။ဆိုရှင်ကခန္ဓာကိုယ်အောက်ပိုင်းမှာရှိတဲ့သွေးပြန့်ကြောတွေကသွေးတွေကိုအပြတ်စီးစီးကူညီပေးပါတယ်။ဒီလောက်ဆိုရင်သွေးလက်ပတ်ဖို့ကြောင်းခလေးတို့နားလေလောက်ပြီးထင်ပါတယ်။အားလုံးပဲမင်္ဂလာပါကလေးတို့ရေကုဆရာကတော့ရိုးနဲ့ချက်သားဖွဲ့စည်းကြအောင်ရှင်းပြပေးတော့မှာဖြစ်ပါတယ်။ဒါဆိုရင်ကလေးတို့ရေချက်သားနဲ့ရိုးဖွဲ့စည်းပုံကြအောင်လေ့လာကြည့်လိုက်ရအောင်။ရိုးဖွဲ့စည်းမှာတော့ရိုးများစွာနဲ့အဓိကဖွဲ့စည်းထားပါတယ်။ချို့ရိုးတွေကတော့ချောင်းချင်းဖြစ်ပြီးချို့ရိုးတွေကတော့စုံလိုက်ရှိကြပါတယ်။လူခဏကူမှာရိုး206ချောင်းကနေ213ချောင်းတိရှိနိုင်ပါတယ်။ရိုးတွေကရေစားမျိုးကပုံစံမျိုးမျိုးရှိပါတယ်။ရိုးမျိုးစံ5မျိုးခွဲထားရဲလို့မှတ်ထားပါမယ်ကလေးတို့အဲ့ဒါတွေကတော့ရိုးရှည်ရိုးတူမညီညာတဲ့ရိုးအရိုးစီးငယ်လို့ခေါ်တဲ့ရိုးတွေထဲမှာရှိတဲ့ဥတ္တရအဖုငယ်လေးတွေနဲ့အရိုးပြားတွေပဲဖြစ်ကြပါတယ်ကလေးရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့တစ်ခုနဲ့တစ်ခုတွေ့ဆက်ပေးတဲ့တ िश ူးတွေထဲမှာအရိုးကအမဆုံးပဲဖြစ်ပါတယ်ကလေးရဲ့ခန္ဓာကိုယ်ထဲမှာအမဆုံးရိုးကပေါင်ရိုးပဲဖြစ်ပါတယ်နှောင်းတို့တနည်းတစ်ချိန်တော့တုံးပေးခြင်းဖြစ်လဲကလေးတို့ရဲ့ရိုးတွေကိုတတ်မှတ်လာစေတယ်ရိုးဟာချက်သားရဲ့ဆွဲအင်ကားကြောင့်လှုပ်ရှားမှုမဖြစ်စေရန်ဂုံအနေနဲ့ဆောင်ရွက်ပေးပါတယ်ရိုးဟာရိုးမှာပါရှိတဲ့ချက်သားတွေသွေးကြောတွေအာရုံကြောတွေကိုအထောက်အကူပြုပြီးတော့ချို့အင်ကားအစိတ်ပိုင်းတွေကိုလည်းကာကွယ်ပေးထားပါတယ်ချို့သွေးလွတ်ကြောတွေနဲ့အာရုံကြောတွေကရိုးနဲ့နီးကပ်စွာရှိနေတဲ့အကြောင်းရိုးကျူးခဲ့ရင်သွေးလွတ်ကြောနဲ့အာရုံကြောတွေပျက်စီးသွားနိုင်ပါတယ်ဒီဘဝအနေနဲ့ကြောရိုးတစ်ခုမှာထိခိုက်ဒဏ်ရာရရှိခဲ့မယ်ဆိုရင်အောက်ပိုင်းတေတာမျိုးဖြစ်နိုင်ပြီးတော့အတားအနေမှာရှိတာလည်းပါတယ်အယူမှာသူ့အများထုတ်ပေးတဲ့နေရာမှာရိပါရဲ့တ िश ူးတွေလည်းရှိကြပါလေသစားရည်နဲ့တူလောင်တဲ့နေရာများအနေဖြင့်လည်းဆောင်ရွက်ပေးကြပါလေလက်ချူတဲ့အခါမှာအသက်ပြပေါ်လာတာကလက်အယူစစ်လေးတွေချူရလို့မဟုတ်ဘူးလေအယူထဲမှာရှိတဲ့သွေးဥလေးတွေပေါသွားတဲ့အလံပဲဖြစ်ပါလေပြီးတော့ကလေးတို့လက်ချူတဲ့မူချင်းကကောင်းတဲ့မူချင်းမဟုတ်တဲ့အတွက်တူယူတူမခိုးတဲ့မဟုတ်ဘူးအယူငယ်လေးတွေရောအယူနုကခံပြီးတော့ဆက်ပေးကြပါတယ်။အယူရှည်တွေကြတော့အစ်စ်ကခံပြီးဆက်ပေးပါတယ်။အစ်စ်တွေဟာအယူနှစ်ယူသို့မဟုတ်သုံးယူစုံတဲ့နေရာမှာရှိကြပါတယ်။ရွှေရှားနိုင်တဲ့အစ်စ်တွေကြောင့်အယူမှာတက်ကက်နေတဲ့ချက်သားတွေကိုလှုပ်ရှားနိုင်ပါတယ်။ရွှေရှားနိုင်တဲ့အစ်စ်တွေကြောင့်အယူမှာတက်ကက်နေတဲ့ချက်သားတွေကိုလှုပ်ရှားနိုင်ခြင်းဖြစ်ပါတယ်ခလေးတို့။အယူတွေဟာဒီလက်မီတံမီးထက်တောင်ပေါ်မှာကြပါတယ်။ဒါပေမဲ့အယူရဲ့ဖွဲ့စည်းမှုကြောင့်ချီချူးလက်ချူးကြီးဖြစ်နေရတာပါ။ချက်သားရည်ထဲမှာတော့လူခန္ဓာကိုယ်ထဲမှာအတ္တမဆုံးချက်သားကမေယူချက်သားဖြစ်ပါတယ်။နောက်ထပ်တက်မာတဲ့ချက်သားတွေကတော့တင်မချက်သား၊ရှာချက်သားနဲ့နှလုံးချက်သားတွေပဲဖြစ်ပါတယ်။လူခန္ဓာကိုယ်မှာချက်သားပေါင်း600ကျော်ရှိပါတယ်။ခန္ဓာကိုယ်၄ချိန်ရဲ့40ရာခိုင်နှုန်းကချက်သားတွေရဲ့၄ချိန်ပါ။တစ်ခုလုံးမှာလုံးလောက်ရအောင်ချက်သားကတော့မျိုးလုံးချက်သားပဲဖြစ်ပါလေ။တစ်နေ့ကိုအချိန်တသိန်းလောက်လှုပ်ရှားနေရပါတယ်။ခေတို့ကြီးခုဆရာပြောပြတာလည်းဓာတ်တွေသဘောပေါက်လို့ရှိပါတယ်။ခုလိုမျိုးဂရုတစိုက်နားထောင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။အလုံးမမင်္ဂလာပါကလေးတို့ကုဆရာကတော့အာယုံကျောဖွဲ့စည်းကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်ကလေးတို့ဥကြောင့်မထားမှာအာယုံကျောဆိုတာကလေးတို့ရဲ့အကြအမြင်နဲ့ရတာနဲ့ထိတွေ့အာယုံစတဲ့အာယုံမငါဘကိုအုံနောက်သို့ပူဆောင်ထင်းနေပြီးတဲ့အကျော်လေးပဲဖြစ်ပါတယ်အာယုံကျောဖွဲ့စည်းဆိုတာလုံရှုပ်ထွေးလာတဲ့အစိပ်ပိုင်းဖြစ်ပြီးခန္ဓာကိုယ်မှာရှိတဲ့အခြားစိတ်ပိုင်းမှာအခြားစိတ်ပိုင်းကိုချက်လက်များပေးပို့တာတွေဟန်ကောင်းမှအချက်လက်များကိုလက်ခံယူတာလေးလုပ်ပေးခြင်းဖြင့်သတ္တဝါတို့ရဲ့လှူရှားမှုနဲ့အာယုံခံမှုတွေကိုထိန်းယူပေးပါတယ်
ောင်ကျော်တူရှိရလွန်ခဲ့တဲ့နှစ်တန်ပေါင်း600တွင်မှစကတီကောင်လိုမျိုးတက်ရှိပြီးတွင်မှစတင်တွေ့ရှိခဲ့တာပါကျော်ရှိသရရရဲ့အောင်ကျော်ဖွဲ့စည်းမှာတော့သုံးမျိုးခွဲခြားရပါတယ်ကလေးတို့အဲ့ဒါတွေကတော့ဘူအောင်ကျော်စနစ်ဆုံးပြအောင်ကျော်စနစ်လူလျောက်အောင်ကျော်စနစ်တို့ပဲဖြစ်ကြပါတယ်ကလေးတို့အခုအောင်ကျော်ဖွဲ့စည်းမှာတော့အုံနောက်ကကျောင်းမှာရှိတဲ့အောင်ကျော်မကြီးတို့ပါဝင်တယ်လူအုံနောက်မှာအပိုင်း၅ပိုင်းပါဝင်နောက်ပြီးအာယုံကျောင်းမကြီးကအာယုံကျောင်းဖွဲ့စည်းတဲ့အဓိကစိတ်ပိုင်းတစ်ခုဖြစ်ပါတယ်။ဆုံးဖြတ်အာယုံကျောင်းဖွဲ့စည်းကဘဝအာယုံကျောင်းဖွဲ့စည်းနဲ့ခြားခန္ဓာကိုယ်ဆီပင်ရအောင်ချိန်ဆက်ပြီးဥနောက်ကိုချဲ့လက်များပူးဆောက်ပေးပါတယ်။လူလျောက်အာယုံကျောင်းဖွဲ့စည်းမှာတော့နှစ်မျိုးရှိပါတယ်။ပထမတစ်မျိုးကတော့ဥနောက်နဲ့ချုပ်အာယုံကျောင်းတွေကချိတ်တွေစက်သားကျောတွေနဲ့နှလုံးကိုလှုပ်ရှားနိုင်အောင်လူလျောက်ထိချုပ်ပေးခြင်းပဲဖြစ်ပါတယ်။နောက်တစ်မျိုးကတော့ချုပ်အာယုံကျောတွေကသက်ဆိုင်ရာအာယုံကျောင်းမကြီးနဲ့အုံနောက်တို့ရဲ့စိတ်ပိုင်းတို့မှာဖြစ်ထွက်လာပြီလို့လူလျောက်ဖြစ်စီများကိုပြုလုပ်ပါတယ်။၎င်းတို့ထွက်အာယုံကျောင်းမြင်များလို့ခေါ်ပါတယ်။အာယုံကျောင်းမြင်များကအဖြစ်ဘက်ကအာယုံဆဲနဲ့တွေ့ဆုံပြီးတော့အထွက်အာယုံကျောင်းမြင်များဖြစ်တည်လာကြတာပါ။အာယုံဆဲတွေကဆွလိုက်ရှိပြီ၎င်းတို့အာယုံကျောင်းထုံးများလို့ခေါ်ပါတယ်ကလေးတို့။အာယုံကျောင်းဖွဲ့စည်းမှာအာယုံကျောင်းဆဲနဲ့ကိုရက်ဆဲဝင်နှစ်မျိုးပါဝင်ပါတယ်။အာယုံကျောင်းဖွဲ့စည်းကအာယုံကျောင်းဆဲများတရှိခြင်းကြောင့်ဖြစ်ပေါ်လာတာပါ။အောင်ကျောဆွဲတွေကခြားခန္ဓာကိုယ်မှာရှိတဲ့ဆဲအိမ်နဲ့ကွာခြားမှုတလုံးမှာရှိပါတယ်။ဒါပေမဲ့သူတို့ရဲ့အခြေခံကြားရဲ့လုံဆောင်ချက်ကတော့နှကြောမှတစ်ဆင့်ခြားဆဲအိမ်နဲ့ဆက်သွယ်နိုင်တာပဲဖြစ်ပါတယ်။ဘူးကျူရအနေနဲ့ပြောချင်တာကတော့ရှေ့အီဂျစ်ဂရိနဲ့ယောမခရစ်တွေမှာအောင်ကျောမြင်နေများကိုစတင်တည်ထားမိကြတာပါ။ဒါပေမဲ့အတွင်းမှတိစောဖွဲ့စည်းပုံကိုမတိတည့်ရဲ့အတွက်နားမလည်ခဲ့ကြပါဘူး။နောက်ပိုင်းမှာလူကြီးကရိယာတွေဒီထင်သုံးပြလာတော့မှနားလည်လာခဲ့ကြတာပါ။လိုမျိုးကွန်ပျူတာဆိုင်နာနောက်ပဲအတွက်လည်းကျေးဇူးတင်ပါတယ်။ကာရသမီးတို့ရေကာယလှုပ်ရှားခြင်းရဲ့အကျိုးကျေးဇူးများကိုဆရာမကပြောပြပါမယ်။ကာယပညာရဲ့အခြေခံလှုပ်ရှားမှုကအောက်ကစားနည်းများဖြစ်ပါတယ်။ရေးခြင်း၊ခုန်ခြင်း၊ဖန်ခြင်းစတဲ့လှုပ်ရှားမှုများကြောင့်ကြွက်သားများကြန့်ခိုင်တမလာခြင်းအမောခံနိုင်ခြင်းခန္ဓာကိုယ်ရှိကြွက်သားများပူးပေါင်းညီညွတ်စွာသုံးချနိုင်ခြင်းထိမ့်သိမ့်နိုင်ခြင်းစတဲ့အကျိုးကျေးဇူးများရရှိနိုင်ပါလေကွယ်စိတ်ခံစားမှုကိုပါထိမ့်သိမ့်နိုင်ပြီးတော့ပတ်ဝန်းကျင်နဲ့အဆင်ပြေစွာလည်းနေထိုင်တတ်လာပါတယ်ကျောင်းသားများ၏ကာယလှုပ်ရှားအောက်ကစားဒီကိုလည်လာခဲ့ခတ်ခြင်းအပြင်ကျောင်းသားတွေရဲ့စိတ်ဓာတ်များကိုမိဘနှင့်ဇနီးတွေကအသိရှိနားလည်နိုင်ပါတယ်ဆက်လက်ပြီးကျောင်းသားဘဝမှာကာယလှုပ်ရှားမှုများတွင်ပါဝင်တဲ့အတွက်ကြောင့်ခန္ဓာကိုယ်အတွင်းမှာရှိတဲ့အရေးကြီးတဲ့အင်္ဂါစိတ်ပိုင်းများဖြစ်တဲ့အဆုတ်နှလုံးကြောက်ကပ်အကျိတ်အစာပြွန်လမ်းကြောင်းနဲ့အာယုံကျောအဖွဲများဖွံ့ဖြိုးကြံ့ခိုင်လာတာကိုတွေ့ရပါတယ်။သွေးလက်ပတ်ခြင်း၊တက်ရှူမှုဆိုင်ရာအာဟာရပြည့်ဝစေမှုနဲ့အညစ်အကြေးစွန့်ပစ်ခြင်းတို့ကိုထူးကောင်းမွန်စေရန်ကြိုးပမ်းပါတယ်။ခန္ဓာကိုယ်အတွင်းမှာရှိတဲ့အစိတ်ပိုင်းများကြံ့ခိုင်ဖွံ့ဖြိုးစေရန်ကာယလှုပ်ရှားမှုများကိုနှိမ့်စင်ပြုလုပ်သင့်ပါတယ်။ကာယပညာဟာကိုယ်ကာယကြံ့ခိုင်ဖွံ့ဖြိုးမှုစီကံရှိမှုပူးပေါင်းဆောင်ရွက်တတ်မှုအမိန့်နာခံမှုတကူကောင်းမဆန်မှုအားကစားစိတ်ဓာတ်စတဲ့အကျိုးကျေးဇူးတွေကိုရရှိစေနိုင်သောပညာရေးရဲ့အစိတ်အပိုင်းတစ်ခုပဲဖြစ်ပါတယ်။ကျောင်းသားများကိုကာယပညာသင်ကြားစေခြင်းဟာပညာရေးရဲ့လိုအပ်ချက်တစ်ခုပဲဖြစ်ပါတယ်။ကျောင်းသားများကိုကစားခြင်းဖြင့်ပညာသင်ကြားပေးနိုင်တဲ့ဆိုတဲ့အတွေးခေါ်ယူဆတွေကိုလည်းရရှိပါတယ်။ရဲစွမ်းတတ္တိရှိလာခြင်း၊ဥဆောင်မှုစွမ်းရည်ရှိစေခြင်း၊ကိုယ်ပိုင်ဆုံးဖြတ်နိုင်မှုစွမ်းရည်ရှိစေခြင်း၊ပူပေါင်းဆောင်ရွက်မှုရှိစေခြင်း၊မိမိကိုယ်ကိုစိတ်ချယုံကြည်ခြင်းနဲ့မှန်ကန်တည်မှတ်တဲ့စိတ်ဓာတ်တွေကိုရှိစေခြင်းကိုလည်းပဲကာယပညာသင်ယူခြင်းကနေရရှိနိုင်တဲ့အကျိုးကျေးဇူးတွေဖြစ်တယ်လို့ဆရာမကပြောချင်ပါတယ်သားတို့သမီးတို့ရေ။မပေးစနစ်ကိုအသုံးပြုခြင်းအပြင်ရရှိလာမယ့်အကျိုးကျေးဇူးတွေကိုဆရာမကပြောပြပါအောင်မယ်။ဒီမပေးစနစ်ကိုအသုံးပြုခြင်းအပြင်နံပါတ်၁ချက်အနေနဲ့တူးချင်းသူမဟုတ်အသင်းရဲ့စွမ်းရည်အတွက်တက်ကြကိုကယ်ဖြတ်နိုင်ပါလေ။နံပါတ်၂ချက်အနေနဲ့အရေးချင်းတဲ့စွမ်းရည်ပုံမတူးတက်လာတာကိုလည်းတွေးရှိနိုင်ပါလေ။နံပါတ်၃ချက်အနေနဲ့ပြိုင်ပွဲအတွေ့အကြုံတွေများစွာရရှိနိုင်ပါလေ။နံပါတ်၄ချက်အနေနဲ့မှန်ကန်သောအောင်မြင်မှုရရှိခြင်းဆိုတဲ့ရလန့်တွေကိုရရှိလာနိုင်မှာဖြစ်ပါတယ်။ဆရာတို့ကအောက်ပါပုံသဏ္ဍာန်ကိုအသုံးပြုပြီးတော့ပွဲပေါင်းအီအတွက်ကိုရှာမှာဖြစ်ပါတယ်။
ပါညီများချင်းတာမြောက်တာအနုတ်တအစားနှစ်ပွဲပေါင်းလူချင်းရင်ပြိုင်ပွဲဝင်အသင်း E-Drag ထဲကတက်ကိုနှုတ်မယ်ပြီးရောပြိုင်ပွဲဝင်အသင်း E-Drag နဲ့မြောက်မယ်ပြီးရောအဲ့ဒါကိုနှစ်နဲ့စားမှာဖြစ်ပါတယ်အမှတ်ပေးစနစ်နဲ့ပွဲစဉ်ရေးဆွဲမယ်ဆိုရင်ပြိုင်ပွဲဝင်အသင်း E-Drag စုံမအပေါ်မူတည်ပြီးရောပွဲစဉ်ရေးဆွဲရမှာဖြစ်ပါတယ်အသင်းရဲ့ draft ဆုံးဖြစ်ရင်ဇယားတစ်ခုစီမှာတစ်ကိုမူတည်ထားပြီးတော့ကျန်တဲ့အသင်းတွေနဲ့လက်ရရဲ့အစီအစဉ်အတိုင်းလှည့်ပြီးတွဲရမှာဖြစ်ပါတယ်။အသင်းရဲ့ draft ကမဖြစ်တဲ့ဆိုရင်ဇယားတစ်ခုစီမှာအသင်းတစ်သင်းစီချန်ပြီးဆွဲရမှာဖြစ်ပါတယ်။ချန်ထားတဲ့အသင်းတွေကိုဖယ်ပြီးတော့ကျန်တဲ့ပြိုင်ပွဲဝင်အသင်းနံပါတ်အစီအစဉ်အတိုင်းလက်ရရဲ့ဖြည့်ရရမှာဖြစ်ပါတယ်။ပြိုင်ပွဲဝင်အသင်း၃သင်းမား draft ပွဲစဉ်ရေးဆွဲမယ်ဆိုရင်ပွဲပေါင်းညီမျှချင်း၃အမြောက်၃အနုတ်၁အစား၂အဲ့ဒီခါမှာဆရာတို့လိုချင်တဲ့ပွဲပေါင်း၃ပွဲကိုရရှိမှာဖြစ်ပါတယ်။တောက်သမီးတို့ရေပုံမှန်ပြထားတဲ့ဆရာလေးကိုကြည့်လိုက်ကြနော်။ပွဲစဉ်တက်မှာကကြတော့အသင်း၃နဲ့အသင်း၂ကရှင်ပြန်ကစားကြမှာဖြစ်ပြီးပွဲစဉ်၂မှာအသင်း၁နဲ့အသင်း၃ကရှင်ပြန်ကစားကြမှာဖြစ်တယ်။ပွဲစဉ်၃မှာကကြတော့အသင်း၂နဲ့အသင်း၁ကရှင်ပြန်ကစားကြမှာဖြစ်ပါတယ်။ပြန်ဝင်ဝင်အသင်း၅သင်းမှအတွက်ပွဲစဉ်ရေးဆွဲမယ်ဆိုရင်ပွဲပေါင်းညီမျှချင်း၅အမြောက်၅နှုတ်၁အစား၂အဲဒီခါမှာဆရာတို့လိုချင်တဲ့ပွဲပေါင်း၁၀ပွဲကိုရရှိမှာဖြစ်ပါတယ်။ဒါတို့သမီးတို့ရေဆရာဒီနေ့ရှင်းပြသွားမယ့်ကျောင်းအားလေးကတော့ရှုံးထွက်စနစ်ဖြင့်ပွဲစဉ်ရေးဆွဲနည်းကျောင်းအားလေးပဲဖြစ်ပါတယ်။ရှုံးထွက်စနစ်ဆိုတာကတော့ရှုံးနိုင်ရရှုံးနေထွက်နိုင်နေစကစားရမယ့်နည်းစနစ်ပဲဖြစ်ပါတယ်။ကစားကွင်းကပ်ခဲတွေနဲ့ပြန်ပွဲကျင်းပရတဲ့အချိန်တိုးတောင်းတဲ့အခါဝေကြီးကကဲရှိတဲ့အချိန်မှာဆိုရင်ဒီရှုံးထွက်နည်းစနစ်ကိုအသုံးပြုကြပါတယ်။ရက်တူတူနဲ့လည်းပွဲတွေပြီးနိုင်ပါတယ်။အတင်းတင်းကအကြောင်းတစ်ခုခုကြောင့်မိမိတို့ရဲ့စွမ်းရည်အပြည့်အဝကိုအသုံးမပြုနိုင်ပဲရှုံးသွားခဲ့ရင်တော့ပြန်ပွဲကချစ်ချင်းထွက်ပေါ်သွားရမှာပဲဖြစ်ပါတယ်။ရှုံးထွက်စနစ်ရေးဆွဲရမှာပြန်ပွဲဝင်သင်းရေတွက်ကိုသိရှိပါကရေချင်းလိုက်ဦးစားပေးနည်းဖြင့်နေရာချထားပြီးတော့ကြံပြန်ပွဲဝင်သင်းများကိုမဲနိုင်ပြီးတော့နေရာချတာမှာပဲဖြစ်ပါတယ်ပြန်ဝဲဝင်တင်းများရဲ့ရေချင်းကိုမသိရှိရင်တော့မဲနိုင်ပြီးတော့ဒါအသုံးပြုရမှာပဲဖြစ်ပါတယ်နေရာချတာမှာတော့နှစ်ကနန်းမှစ၍နှစ်ထပ်ဂိမ်းနှစ်ရက်သုံးတက်ဂိမ်းနှစ်ရက်လေးတက်ဂိမ်းစတဲ့နှစ်ရက်ထက်ဂိမ်းများကိုအဆောင်တင်းများသို့မဟုတ်ဘက်လွတ်အတင်းများကိုရှာပြီးရေးဆွဲရမှာပဲဖြစ်ပါတယ်တားရုံသမီးတို့ရေဆရာအခုရှင်းပြသွားမယ့်အကြောင်းအရာလေးကတော့ရှုံးထွက်ကံရတဲ့ဘလုံးပွဲစဉ်တွေကျင်းပတဲ့အခါမှာပွဲစဉ်ဇယားတွေကိုဘလို့ရေးဆွဲပြီးတော့စီစဉ်ကြလဲဆိုတာကိုတားတို့သမီးတို့ကိုဆရာကသေးစိတ်ဥပမာလေးနဲ့တကွရှင်းပြသွားမှာပဲဖြစ်ပါတယ်ဥပမာတစ်အနေနဲ့ပြိုင်ပွဲဝင်သင်း17သင်းပါဝင်တဲ့ပွဲစဉ်ဇယားကိုရေးဆွဲနည်းအားရှင်းပြသွားမှာပဲဖြစ်ပါတယ်ပွဲစဉ်ဇယားတွေရေးဆွဲတဲ့အခါမှာပထမဦးစွာအဆောင်အသင်းဘယ်နှသင်းရှိလဲဆိုတာကိုတွက်ချက်ရမှာပဲဖြစ်ပါတယ်အဆောင်အသင်းဆိုတာကတော့ပွဲစဉ်အားလုံးရဲ့ပထမဦးဆုံးပွဲစဉ်တွေကိုစော်ကစားကြရမလို့ပဲနောက်တစ်ဆင့်ကိုအလိုလျောက်တခွင်ရမယ့်အသင်းတွေပဲဖြစ်ပါတယ်ထိုအသင်းတွေကိုတော့မဲခွဲရွေးချယ်လေးရှိပါတယ်အဆောင်အသင်းဘယ်နှသင်းရှိလဲဆိုတာရွေးချယ်ရတဲ့နေရာမှာတော့ပြိုင်ပွဲဝင်ရမယ့်အသင်းရဲ့နှစ်ထပ်ကိန်းတဲကနေပြီးတော့ပြိုင်ပွဲဝင်အသင်းရည်အတွက်ကိုနှုတ်ရမှာပဲဖြစ်ပါတယ်ဒီဘွဲမှာတော့ပြန်ဘွဲဝင်သင်း17သင်းရှိတဲ့အတွက်2 2ထက်4 2 3 8 2 4 16 17ထက်ကြီးတဲ့ငယ်ဆုံး2ထက်ဂိမ်းကိုရွေးရမှာဖြစ်တဲ့အတွက်2 4ထက်ကိုဆရာတို့ရွေးလိုက်ပါပြီနောက်တော့2 4ထက်ထဲကနေပြီးတော့အသင်းစုစုပေါင်းအရေအတွက်ဖြစ်တဲ့17သင်းကိုနှုတ်ရမှာပဲဖြစ်ပါတယ်2 4 16ကနေပြီးတော့အသင်းစုစုပေါင်း17ကိုနှုတ်လိုက်ရင်တော့အသင်း5သင်းကျန်ပါတယ်။ဒါဆိုရင်တော့အဆောင်အသင်း5သင်းပေါ့။ပြီးတော့ဒုတိယတစ်ခုအနေနဲ့ပွဲပေါင်းဘယ်နှပွဲရှိလဲဆိုတာကိုရေးဆွဲရမှာပဲဖြစ်ပါတယ်။ပွဲပေါင်းရေအတွက်ကိုရှာတဲ့အခါမှာတော့ပြန်ပွဲဝင်အသင်းတွေကနေပြီးတော့1ကိုနှုတ်ရမှာပဲဖြစ်ပါတယ်။ဒီပွဲမှာတော့17သင်းရှိတဲ့အတွက်1ကိုနှုတ်တဲ့အခါမှာ10သင်းရရှိပါတယ်အားလုံးစုစုပေါင်းပွဲစဉ်10ပွဲစော်ကစားရမှာဖြစ်ပါတယ်ဥပမာနှစ်မှာတော့ပြိုင်ပွဲဝင်သင်း8သင်းပါဝင်တဲ့ပွဲစဉ်ဇယားကိုရေးဆွဲရမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့
ဆရာတို့ဥပမာတက်မှာပြောခဲ့တဲ့အတိုင်းပဲအရင်ဆုံးအဆောင်အသင်းတွေကိုတွက်ချက်ရမှာပဲဖြစ်ပါတယ်။အဆောင်အသင်းတွေကိုတွက်ချက်ရမှာတော့ပြိုင်ပွဲဝင်အသင်းနှစ်ထပ်ဂိမ်းတွေကနေပြီးတော့ပြိုင်ပွဲဝင်အသင်းကြီးအတွက်စုစုပေါင်းကိုနှုတ်ပေးရမှာပဲဖြစ်ပါတယ်။အခုမှတော့ပြိုင်ပွဲဝင်အသင်းနှစ်ထပ်ဂိမ်းကတော့နှစ်3တက်10ဖြစ်ပြီးတော့ပြိုင်ပွဲဝင်အသင်းကြီးတို့ကလည်း10ဖြစ်ပါတယ်။အဲဒါကြောင့်ပြိုင်ပွဲဝင်အသင်းအကြီးတွေထက်ကနေပြီးတော့ပြိုင်ပွဲဝင်နှစ်ထပ်ဂိမ်းကိုနှုတ်တဲ့အခါမှာတုံ့ညတာရရှိတဲ့အတွက်ကြောင့်အဆောင်အသင်းတစ်သင်းမှမရှိပါဘူးဒုတိယအနေနဲ့ကတော့ပြန်ပွဲဝင်အသင်းရေတော့ကိုတွက်ချက်ရမှာဖြစ်ပါတယ်ပြန်ပွဲဝင်အသင်းရေတော့ကိုတွက်ချက်ရမှာတော့ပြန်ပွဲဝင်အသင်းရေတော့ကနေပြီးတော့တစ်ကိုနှုတ်ပေးရမှာပဲဖြစ်ပါတယ်အဲ့တော့ပွဲစဉ်9ပွဲရှင်ပြန်ကစားရသွားမှာပဲဖြစ်ပါတယ်ပွဲစဉ်ဇာတ်တွေကိုပြန်ပွဲလိုက်တစ်ခုချင်းစီစီစဉ်ရမှာတော့ယခုပြထားတဲ့ဇာတ်လေးအတိုင်းပဲဖြစ်ပါတယ်ပွဲစဉ်တက်မှာတော့ပြိုင်ပွဲဝင်အသင်း1နဲ့2တို့ကရှင်ပြိုင်သွားရမှာပဲဖြစ်ပါတယ်။ပွဲစဉ်2မှာတော့ပြိုင်ပွဲဝင်အသင်း3နဲ့4တို့ကရှင်ပြိုင်သွားရမှာပဲဖြစ်ပါတယ်။ပွဲစဉ်3မှာတော့ပြိုင်ပွဲဝင်အသင်း5နဲ့6တို့နဲ့ပွဲစဉ်4မှာတော့ပြိုင်ပွဲဝင်အသင်း9နဲ့8တို့ကအသီးသီးရှင်ပြိုင်ကစားရသွားရမှာပဲဖြစ်ပါတယ်။ပွဲစဉ်5မှာတော့ပွဲစဉ်1နဲ့2တို့ကအနိုင်ရရှိတဲ့အသင်း2သင်းကရင်ဆိုင်ကစားရသွားမှာဖြစ်ပြီးတော့ပွဲစဉ်6မှာတော့ပွဲစဉ်3နဲ့4တို့ကအနိုင်ရရှိခဲ့တဲ့အသင်းနှစ်တင်းကရင်ဆိုင်ကစားရတော့မှာဖြစ်ပါတယ်။ပွဲစဉ်9 final ပွဲစဉ်မှာတော့ပွဲစဉ်9နဲ့6မှာအနိုင်ရရှိခဲ့တဲ့အသင်းနှစ်တင်းကထိတ်တိုက်ရင်ဆိုင်ကစားရတော့မှာပဲဖြစ်ပါတယ်။ဒါလေးကတော့ပွဲစဉ်ဇာတ်တွေကိုတိကျတေကြာမှန်ကန်စွာရေးဆွဲနိုင်ရန်အတွက်ရှင်းပြခြင်းပဲဖြစ်ပါတယ်။ဆရာတို့ဒီနေ့ပြောသွားမယ့်အကြောင်းအရာလေးကတော့ပေါင်းဆက်စနစ်နဲ့ပွဲစဉ်ရေးဆွဲနည်းအကြောင်းအရာလေးပဲဖြစ်ပါတယ်။ပေါင်းဆက်စနစ်မှာတော့အမှတ်ပေးစနစ်နဲ့ရှုံးထွက်စနစ်ကိုကျော်ရတာပဲဖြစ်ပါတယ်ပြန်မုံးဝင်အသင်းရီရွက်ပေါ်မူတည်ပြီးတော့အုပ်စုရီရွက်ကိုတတ်မှတ်ရတာပဲဖြစ်ပါတယ်တုံးစုမှာတော့အသင်း5အသင်းထပ်ပို့လို့မရပါဘူးအဲ့လိုပြုလုပ်ပြီးတဲ့အချိန်မှာတော့မဲစနစ်နဲ့အုပ်စုလိုက်ပါဝင်ရမယ့်ပြန်မုံးဝင်အသင်းတွေကိုတတ်မှတ်ရမှာပဲဖြစ်ပါတယ်ပြန်မုံးဝင်အသင်းများရဲ့အရေးချင်းကိုတိပါကတုံးစုလည်းမဖြစ်အောင်စီစဉ်ရမှာပဲဖြစ်ပါတယ်ဥပမာပေးရမယ်ဆိုရင်တော့ပြန်မုံးဝင်အသင်း8သင်းကိုပေါင်းဆက်စနစ်နဲ့ပွဲစဉ်ရေးဆွဲမယ်ဆိုရင်တော့အုပ်စုကာကြီးနဲ့ခါခွဲခွဲကအုပ်စုကာကြီးမှာ၄သိန်းအုပ်စုခါခွဲမှာ၄သိန်းစီခွဲရမှာပဲဖြစ်ပါတယ်ဒါကတော့ပေါင်းဆက်စနစ်နဲ့ပွဲစဉ်ရေးဆွဲနည်းအကြောင်းလေးပဲဖြစ်ပါတယ်တရသမီးတို့ရေဆရာနောက်တစ်ခုအနေနဲ့ရှင်းပြသွားမယ့်အကြောင်းအရာလေးကတော့ဘလုံးပွဲစဉ်တွေမှာအုပ်စုပွဲစဉ်တွေကျင်းပတဲ့အခါမှာဘလိုစီစဉ်ကျင်းပရလဲဆိုတဲ့အကြောင်းအရာကိုသေးသေးရှင်းပြသွားမှာပဲဖြစ်ပါတယ်ကြည့်လို့ရေဒီပုံလေးကိုကြည့်ကြည့်ပါသိန်း၈သိန်းပါဝင်တဲ့အုပ်စုနှစ်ခုကိုခွဲရမယ့်အခါမှာတစ်ပတ်၄သိန်းစီအညီအမျှခွဲရမှာပဲဖြစ်ပါတယ်အညီအမျှခွဲတဲ့နေရာမှာခုဆရာပြတာတဲ့အတိုင်းပဲအုပ်စု1မှပြန်မဝင်သင်း1နဲ့2 1နဲ့3 1နဲ့4 4နဲ့3 2နဲ့4 3နဲ့2တို့ကပြန်ဆိုင်ကစားရသွားမှာပဲဖြစ်ပြီးတော့အုပ်စုခမှာတော့ပြန်မဝင်သင်း1နဲ့2 1နဲ့3 1နဲ့4 4နဲ့3 1နဲ့4 3နဲ့2တို့ကပြန်ဆိုင်ကစားရသွားမှာပဲဖြစ်ပါတယ်ပထမရခဲ့တဲ့အုပ်စုနှစ်စုကအသင်းတွေကတော့နောက်ထပ်အဆင့်ပွဲစဉ်မှာဒုတိယရခဲ့တဲ့အုပ်စုနှစ်စုကအသင်းတွေနဲ့ပြန်ဆိုင်ကစားရသွားမှာပဲဖြစ်ပါတယ်ဖေးတို့ရေပုံကိုကြည့်ပြီးပြောရမယ်ဆိုရင်တော့အုပ်စုကပထမနဲ့အုပ်စုကဒုတိယတို့ကပွဲစဉ်1အနေနဲ့ပြန်ဆိုင်ကစားရသွားမှာပဲဖြစ်ပြီးတော့အုပ်စုကပထမနဲ့အုပ်စုကဒုတိယတို့ကပွဲစဉ်နှစ်အနေနဲ့ပြန်ဆိုင်ကစားရသွားမှာပဲဖြစ်ပါတယ်၎င်း၄သိန်းနဲ့ကမှအနိုင်ရရှိတဲ့အသင်းနှစ်သိန်းကတော့ final ပွဲစဉ်အနေနဲ့ပွဲစဉ်3မှာပထမနေရာကိုလူးရမှာပဲဖြစ်ပါတယ်အဲ့လိုကဲ့သို့ပွဲစဉ်တွေရေးဆွဲပြီးတဲ့အခါမှာတော့ပြန်ပွဲဝင်အသင်းအမည်များကိုခဏအများအရမဲနိုင်ပြီးမဲကြတဲ့နေရာများမှာအမည်များကိုဖြည့်စက်ထည့်သွင်းရမှာပဲဖြစ်ပါတယ်အထက်တွင်ရှင်းလင်းရေးဆွဲထားတဲ့ဥပမာများကိုလေ့လာပြီးတော့ပွဲစဉ်ဇာတ်များကိုရေးဆွဲနိုင်ပါတယ်
သားရုပ်သမီးကိုရှင်းပြမယ်အကြောင်းလေးကတော့အဲကျစ်တော်များများမှာလိုက်ပြီးတော့ကြောင်းရရမယ်အချက်တွေဖြစ်ပါတယ်အခုဆရာမလေးတို့လိုက်ပြီးလေ့လာကြအောင်နော်ကျစ်တော်ပြန်ပွဲမှာလိုင်းနာဆောင်ရမယ်ပထမအချက်ကတော့ခေါင်းပန်းလန်မျိုးအဆုံးဖြတ်တာပဲဖြစ်တယ်မကစားမီရှင်းပြမယ်ကစားသမားတွေကခေါင်းပန်းလန်မျိုးအဆုံးဖြတ်ရအောင်ပါပေါ့နော်ခေါင်းပန်းလန်မျိုးအနာရရှိရဲ့ဘက်ကအခုဆရာမပြောမယ့်အချက်တွေရဲ့တစ်ချက်ကိုယူရမယ်ပထမအချက်ကတော့ပထမစတင်မျိုးပေးရမယ်ဒါမှမဟုတ်လက်ခံရမယ်ဒုတိယအချက်ကတော့အဲကစားကွင်းရဲ့အဆုံးတစ်ဖက်ကနေဒါမှမဟုတ်အခြားတစ်ဖက်ကနေပြီးတော့စတင်ရမှာဖြစ်တယ်တတိယအချက်ကတော့ရှုံးတဲ့ဘက်ကနေပြီးတော့ကျန်တဲ့ရွေးချင်မျိုးပြုတ်လောက်ရမှာပဲဖြစ်တယ်ဒါကတော့ကောင်းပန်းလမ်းမျိုးဆုံးဖြတ်ရတဲ့အချက်ပဲဖြစ်ပါတယ်ဒါတို့ဒီမျိုးကြီးအခုဆရာမထပ်ပြီးရှင်းပြမှာတော့အမှတ်ရေးတွေ့တဲ့အကြောင်းလေးပဲဖြစ်တယ်ရှင်းပြန်ဘက်တွေကပွဲငယ်၃ပွဲနဲ့အနိုင်ရှုံးဆုံးဖြတ်ရမှာဖြစ်တယ်ပွဲငယ်တပွဲမှာ20တက်မှတ်ဦးစွာအရင်ဆုံးရရှိရဲ့ဘက်ကအနိုင်ရရှိမှာဖြစ်တယ်ပေါ့နော်အကယ်၍အမှတ်20တူလာလို့ရှိရင်တော့တစ်ဆက်တည်းနှစ်မှတ်ပြတ်ကစားနိုင်တဲ့ဘက်ကအဲ့ပွဲငယ်ကိုအနိုင်ရရှိမှာဖြစ်တယ်ပေါ့နော်တကယ်လို့အမှတ်29မှတ်တူလာလို့ရှိရင်တော့အမှတ်30အရင်ဆုံးရအောင်ကစားနိုင်တဲ့ဘက်ကအဲ့ပွဲကိုအနိုင်ရရှိမှာဖြစ်တယ်ပွဲငယ်တပွဲနိုင်တဲ့ဘက်ကနောက်ပွဲမှာစပြီးတော့ပြေးရပါတယ်ပေါ့နော်အခုကတော့ကစားကွင်းပြောင်းလဲခြင်းကိုပြောပြပါမယ်ဖြစ်ပါတယ်ပထမချက်ကတော့ကစားရတဲ့သူတွေကပထမပွဲငယ်ပြီးဆုံးလို့ရှိရင်ပြီးတော့တတိယပွဲငယ်ကတကယ်လို့ဆောင်းနေမယ်ဆိုလို့ရှိရင်ပွဲမစနိုင်နဲ့တတိယပွဲငယ်မှာတစ်ဖက်ကစစ်တမကိုအရင်ဆုံးဥပါရရှိတဲ့ဘက်ကကစားကွင်းတော့ပြောင်းရအောင်အခုပြပါပါတော့ကစားကွင်းပြောင်းလဲခြင်းကိုပြောပြပါဖြစ်ပါတယ်ဒီမျိုးရှင်းမရှင်းပြမယ့်အကြောင်းလေးကတော့စပွဲတင်တန်နစ်ဘောလုံးရဲ့လက်ပတ်မှုကြောင့်ဖြစ်တယ်အဲစပွဲတင်တန်နစ်ဘောလုံးရဲ့အလေးချိန်ကအရန်ကိုပေါ်ပန်းလွန်းတဲ့အတွက်ကြောင့်မဟုတ်လို့ပေါ့နော်ဘက်တန်နဲ့ဘောလုံးအနှဲငယ်ပုတ်တိုက်လိုက်အောင်လည်းလက်ပတ်မှုမျိုးမျိုးဖြစ်ပေါ်စေရဲ့ကွပုတ်တိုက်မှုလမ်းကြောင်းစိုက်ထုတ်လိုက်တဲ့အားဘက်တန်ရဲ့မျက်နှာကြောင့်အနေအထားနဲ့ပေးပြအမျိုးမျိုးပေါ်မူတည်ပြီးတော့ပုတ်တိုက်မှုမှလည်းအမျိုးမျိုးဖြစ်ပေါ်စေရဲ့ကလေးရဲ့တန်နစ်ဘောလုံးရဲ့လက်ပတ်မှုကအမျိုးမျိုးရှိပါမယ်လေပေါ့နော်အခြေခံအားဖြင့်ပေါ့နော်အဲ၄မျိုးပဲရှိရဲ့အဲ့အရာကဘာလဲဆိုတော့အထက်လေဘောအောက်လေဘောဝဲလေဘောနဲ့ရာလေဘောဆိုပြီးတော့၄မျိုးရှိရဲ့အထက်လေဘောကဘက်တန်ကဘောလုံးရဲ့အပေါ်နေရာကိုထိပြီးတော့အရှိဘက်ကိုအားတစ်ခုစိုက်ပြီးလိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့လက်ပတ်မှုကိုအထက်လေဘောလို့ခေါ်တယ်အောက်လေဘောကတော့ဘက်တန်ကဘောလုံးရဲ့အောက်အလဲနေရာကိုထိပြီးတော့အရှိအောက်ဘက်ကိုအားထုတ်ဆိုင်ပြလိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့လက်ပတ်မှုကိုအောက်လေဘောလို့ခေါ်တယ်။ဝဲလေဘောကတော့ဘက်တန်နဲ့ဘောလုံးထိတွေ့တဲ့အခါမှာဘက်တန်ကိုရာဘက်ကနေပြီးတော့ဝဲဘက်ကိုပုတ်တိုက်လိုက်တဲ့အခါမှာအားတစ်ခုဆိုင်ပြလိုက်တဲ့အခါဖြစ်ပေါ်လာတဲ့လက်ပတ်မှုကိုဝဲလေဘောလို့ခေါ်တယ်။ရာလေဘောကတော့ဘက်တန်နဲ့ဘောလုံးထိတွေ့တဲ့အခါမှာဘက်တန်ကိုဝဲဘက်ကနေပြီးတော့ရာဘက်ကကိုပုတ်တိုက်မှုအားတစ်ခုစိုက်ပြလိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့လက်ပတ်မှုရာလေဘောလို့ခေါ်တယ်။အခုဆရာမရှင်းပြပေးသွားတဲ့အကြောင်းလေးကတော့တန်နစ်ဘောလုံးရဲ့လက်ပတ်မှုအကြောင်းပဲဖြစ်ပါတယ်နော်။အားလုံးပဲနားလည်ကြမှာလို့ထင်ပါတယ်။